ကြောက်လာကြတဲ့ဒူးရင်ချန်ပိုင်ရှင်များပညာရှင်များနဲ့ဝန္ဒနာရှင်များအားလုံးပဲမင်္ဂလာပါအခုလိုကျွန်တော်စကားပြောခွင့်ရတဲ့အများကြီးကျေးဇူးတင်ပါတယ်အဲ့ကျွန်တော်ပြောမယ့်ခေါင်းစဉ်ကတော့ဒူးရင်စိုက်ပျိုးရေးမှာဇီဝနည်းပညာအသုံးပြုခြင်းပေါ့နော်အဲ့တော့ဇီဝနည်းပညာကတော့ဒီနေ့ကမ္ဘာမှာခေတ်စားနေတဲ့နည်းပညာတစ်ခုပေါ့နော်ဒီနည်းပညာကိုကျွန်တော်တို့ဒီစိုက်ပျိုးရေးမှာလည်းအများကြီးသုံးချနေပြီပေါ့နော်ဒူးရင်စိုက်ပျိုးရေးမှာလည်းအသုံးချသင့်တယ်ပေါ့နော်ဒါကြောင့်မို့ကျွန်တော်ဒါလေးကိုတင်ပြဆွေးနွေးချင်ပါတယ်ပထမကျွန်တော်ကတော့ဒေါက်တာမြင့်လင်မှာစိုက်ပျိုးတဲ့သူကဒီအငိမ့်စားပတ်မောက္ခပေါ့နော်ကျွန်တော်အရင်တုန်းကစိုက်ပျိုးတဲ့သူမှာစိုက်ပျိုးတဲ့သူကနေဘွဲရခဲ့ပါတယ်ပြီးတဲ့ခါမှာကျွန်တော်ဒီ Asian Institute of Technology ကနေဒေါက်တာဘွဲရခဲ့တယ်ပေါ့နော်နောက်1982ခုနှစ်ကစပြီးစိုက်ပျိုးတဲ့သူမှာတာဝန်ထမ်းဆောင်ခဲ့တယ်နောက်ဆုံးအနေနဲ့ကတော့ဒီစိုက်ပျိုးတဲ့သူကျောင်းခွဲ3ခုရဲ့ကျောင်းအုပ်ပေါ့နော်စိုက်ပျိုးတဲ့သူဟင်းသီးဟင်းရွက်နဲ့တတိဝလံအထူးပြုကျောင်းခွဲပေါ့နော်အပင်ယောဂနဲ့ပုံမပေတာအထူးပြုကျောင်းခွဲနဲ့ဒီနှစ်ရှည်သီးနှံပေါ့နော်ဒူးရင်ပါဝင်နှစ်ရှည်သီးနှံအထူးပြုကျောင်းခွဲရဲ့အကြောင်းအကျိုးဖြစ်ကျွန်တော်တာဝန်ထမ်းဆောင်ပြီးတော့ကျွန်တော်ဒီ UN ကိုပြောင်းခဲ့တယ်ပေါ့နော် UN မှာတော့ကျွန်တော် FAO WFP ရဲ့စတဲ့ဖွဲ့တွေမှာ National Expert ဖြစ်ဆောင်ရွက်ခဲ့တယ်။နောက် INGO တခုဖြစ်တဲ့ Helen Keller International မှာလည်းကျွန်တော် Program Director အဖြစ်ကျွန်တော်တာဝန်ထမ်းဆောင်မှုပါတယ်။နောက်နောက်ဆုံးအနေနဲ့ကျွန်တော် EU ပေါ့နော် EU မှာကျွန်တော်လုပ်ခဲ့တယ် EU မှာတော့ဒီမြန်မာနိုင်ငံစိုက်ပျိုးရေးဖွံ့ဖြိုးတိုးတက်မှုမဟာဗျူဟာပေါ့နော်နိုင်ငံတော်စိုက်ပျိုးရေးဗျူဟာပေါ့နော်အဲ့ဗျူဟာဟိုစိုက်ပျိုးရေးဝန်ကြီးနှုတ်ဆောင်ဖို့အတွက်ကိုစိုက်ပျိုးရေးဝန်ကြီးဌာနကိုအကြံပေးဖို့အတွက်ကို consultant အဖြစ်ဆောင်ရွက်ခဲ့တယ်အခုတော့လောလောဆယ်မှာတော့ကျွန်တော်တို့ organic မျိုးသားထုတ်လုပ်တဲ့ company တွေ organic ခြံတွေဒူးရင်ခြံတွေကိုကျွန်တော် consultant လုပ်နေပါတယ်ဒူးရင်စိုက်ပျိုးရေးမှာနော်ဇီဝအနည်းပညာဘယ်လောက်အရေးပါလဲပေါ့နော်ဒါလေးတစ်ချက်ဆွေးနွေးခြင်းနဲ့ပေါ့နော်အဲ့တော့ပထမဆုံးသိဖို့ကဘာလဲဆိုရင်ဒူးရင်ပင်ဒီကျွန်တော်တို့ကအပူပိုင်းမိုးတိတ်တော်ပင်ပေါ့နော် tropical rainforest ပေါ့နော်ဒီ tropical rainforest tree ဖြစ်တဲ့ဆိုတာကိုဒူးရင်စိုက်တဲ့လူတွေပထမဆုံးနားလည်ဖို့လိုတယ်ပေါ့နော်အဲ့တော့ तू ကတစ်တော်ပင်ဖြစ်တဲ့အတွက်ကြောင့်တစ်တော်ပင်တွေရဲ့သဘာဝအတိုင်းအနုဇီဝတွေကိုမှီခိုးတယ်ပေါ့နော်အနုဇီဝတွေကိုမှီခိုးအားထားပြီးနေရတယ်ပေါ့နော်အဲ့ဒီနေရတဲ့အတိုင်းတာဒီအရန်များတယ်တခြားပင်တွေနဲ့မတူဘူးပေါ့နော်အဲ့တော့ဒါတော့အပင်တစ်ပင်မှာပေါ့နော်ဒီရှိမှရှိတဲ့အနုဇီဝတွေဒီအပင်ကိုအကျိုးပြုနေတယ်ပေါ့နော်မြေကြီးထဲမှာနေအကျိုးပြုတယ်အပင်မှာနေပြီးအကျိုးပြုတယ်ပေါ့အဲ့တော့တဘာဝအရာပေါ့နော်အပင်တိုင်းဒီအနုဇီဝဒီရှိမှအသက်ရှင်နေအနုဇီဝရှိမှကြီးထွားတယ်ပေါ့နော်အဲ့အပင်တိုင်းရဲ့တဘာဝပေါ့နော်အပင်တိုင်းရဲ့အတူတူပေါ့ပေါ့တစ်တော်ပင်တွေဒီပို့ပြီးတော့အနုဇီဝကိုအားကိုးတယ်ပေါ့နော်အဲ့တော့ဒီဒူးရင်ကလည်းအဲ့လိုပါပဲအနုဇီဝကိုပို့ပြီးတော့အားကိုးပါတယ်ဒါကြောင့်မို့ကျွန်တော်တို့ကဒီဒူးရင်ရဲ့တဘာဝကိုသိဖို့လိုတယ်အဲဒါကြောင့်ဒူးရင်ပင်တိုးတက်ဖြစ်ပွားဖို့ဆိုလို့ရှိရင်ဒီအနုဇီဝနည်းပညာအရန်အရေးကြီးပဲပေါ့နော်အဲတော့ကျွန်တော်တို့ကဓာတုဆေးတွေကိုပဲအားကိုးစိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီအနုဇီဝဒီစိုက်ခင်းထဲမှာပျက်စီးသွားပြီးတော့အပင်အားထိခိုက်မှုရှိလာတာကိုတွေ့ရတယ်ဒါကြောင့်မို့ကျွန်တော်တို့ကအနုဇီဝနည်းပညာဒီအရန်အရေးပါတယ်ဆိုတာနိုင်ငံတကာလည်းသိလာပြီးဒူးရင်ချန်တော့နိုင်ငံတကာမှာရှိတဲ့ဒူးရင်ချန်တွေလည်းအသုံးများလာပြီပေါ့နော်ဒါပေမဲ့ဗမာပြည်မှာတော့အဲ့ဒီအတိလေးနည်းနည်းနေသေးတယ်ပေါ့နော်သုံးတဲ့လူတွေသုံးနေတယ်လှုပ်တဲ့လူတွေလှုပ်နေတယ်ဒါပေမဲ့လို့နည်းနေသေးတယ်ပေါ့နော်နည်းနေတဲ့အတွက်ကြောင့်ဒါလေးကိုကျွန်တော်တို့ကဟိုတင်ပြဆွေးနွေးချင်တာဖြစ်ပါတယ်နောက်တစ်ချက်ပြောရင်တစ်တော်ထဲမှာရှိတဲ့ဒူးရင်ပင်ဒီနော်ပုံမယောဂဆိုတာမကြတော့ပဲနော်အသေးလေးသူတီးတယ်ပြဿနာမရှိဘူးနော်ဒါပေမဲ့ကျွန်တော်တို့ channel ကဒူးရင်စိုက်ပင်နေကြတော့အဲ့လိုမဟုတ်တော့ဘူးကျွန်တော် channel ကဒူးရင်ပင်တွေဒီယောဂပုံမအရန်ကြတယ်နောက်ကမျိုးသားမထက်ရင်မတီးတော့ဘူးနော်အဲ့ဒါဘာဖြစ်လို့လဲဆိုရင်ဒီဒူးရင်ပင်ရဲ့ရှိတဲ့ဇီဝလက်ပတ်မှုစနစ်ဂေယစနစ်ကနော်စိုက်ခင်းထဲမှာဒီသူတို့ကြိုက်တဲ့အနေအထားမဟုတ်တော့ဘူးသူတို့ဒီတစ်တော်ပုံစံကိုကြိုက်တယ်ကျွန်တော်တို့ကတစ်တော်ပုံစံမဟုတ်တော့ဘူး chemical တွေအများကြီးသုံးပြီးစိုက်နေတယ်အဲ့ခါမှသူဒီမကြိုက်တော့ဘူးမကြိုက်တဲ့ခါမှဘာဖြစ်လဲယောဂပုံမှာကြားမှုများလာတယ်သူကေရစနစ်ပြတ်တယ်အသီးထွက်မလေးနဲလာတယ်မျိုးသားမထက်ရင်မတီးတော့ဘူးပေါ့နော်စသဖြင့်အဲ့လိုမျိုးဖြစ်လာတယ်ပေါ့တကယ်တော့သူ့တဘာအရထားမယ်ဆိုရင်သူဒီယောဂပုံမှာမကြဘူးเนาะအထွက်လဲသူကသူထွက်နိုင်တယ်ပေါ့နော်အဲ့ကြောင့်ဒူးရင်စိုက်ပြန်ဆိုရင်ပထမဆုံးဒူးရင်ရဲ့ပင်ရဲ့ nature ကိုတဘာဝကိုသိဖို့လိုတယ်ဒူးရင်ပင်ရဲ့ကေရစနစ် ecosystem ကိုသိရှိနားလည်ဖို့လိုတယ်ပေါ့နော်အဲ့တော့ပထမဆုံးပြောမယ်ဆိုရင်ရာသီဥတုပေါ့နော်ရာသီဥတုအနေနဲ့ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒူးရင်ဒီနော်ဒီပူနွေးဆွတ်ဆိုတဲ့ရာသီကိုကြိုက်တဲ့အပူပိုင်းမိုးတစ်တော်ပင်ဖြစ်တယ်ဒါကြောင့်သူက equator နဲ့နီးတဲ့နေရာမှာပေါ့နော် equator နဲ့နီးတဲ့နေရာမှာပိုဖြစ်တယ်သူ့ရဲ့အထက်အောက်18သူ့ရဲ့အထက်18သူ့ရဲ့အောက်18ပေါ့နော်ဒီ latitude တွင်းမှာပဲသူကဖြစ်ထွန်းနေပေါ့နော်အဲ့တော့ဗမာပြည်မှာလည်းအဲ့ဒီနေရာတွေရှိတဲ့ကြောင့်ကျွန်တော်ဗမာပြည်မှာလည်းစိုက်ပျိုးပြထွန်းမှုအောင်မြင်တာကိုတွေ့ရတယ်
အဓိကအဖြစ်မွန်တနင်္သာရီပေါ့နော်မွန်တနင်္သာရီဒေတာဒီသူကပို့ပြီးတော့ဖြစ်တယ်ပေါ့နော်အီကွေတာနဲ့နီးလေကောင်းနေဆိုတော့ဒါတနင်္သာရီကတော့10အောက်ကအကောင်းဆုံးပေါ့နော်ဒါဘိတ်ဘက်ကအကောင်းဆုံးပေါ့နော်ဒဝယ်ကတော့နည်းနည်းသူ့တဲ့နည်းနည်းနဲမယ်နောက်တစ်ခါဒီမော်လမြိုင်ရှိမယ်ပြီးတော့ရန်ကုန်ရှိမယ်ပေါ့နော်အဲ့တော့မော်လမြိုင်အထိရတော့ပေါ့နော်ဒီ16လောက်မှာနောက်18ပေါ့နော်နောက်18ထိရတယ်ပေါ့နော်18ထိဒီသူကဒီတောင်ငူလောက်မှဖြတ်တယ်ပေါ့နော်အဲ့တော့တောင်ငူကနေအောက်လောက်ထိကတော့အကုန်ဖြစ်တယ်ပေါ့နေပြည်တော်ကတော့18နဲ့နေတဲ့တကြောင်နေပြည်တော်ထိလက်ကျွန်တော်တို့စိုက်လို့ရနိုင်တဲ့အနေအထားရှိတယ်ပေါ့နော်အဲ့တော့သူ့ရဲ့အဲ့တော့ပြောချင်တာကပဲခူးရန်ကုန်ဒီတဘာဝအလျောက်ဒူးရင်းစိုက်ပျိုးဖြစ်ထွန်းနိုင်တဲ့နေရာထဲမှာပါတယ်နော်စိုက်ပျိုးလို့မရဘူးမဟုတ်စိုက်ပျိုးဖြစ်ထွန်းနိုင်တဲ့နေရာထဲမှာပါတယ်တိုးတော့ဒီနေရာတွေကတော့ပိုကောင်းတာတော့မှန်တယ်တိုးတော့ရန်ကုန်ပဲခူးဒီလေစိုက်တဘာဝအလျောက်စိုက်ပျိုးဖြစ်ထွန်းလို့ရတဲ့နေရာအထဲမှာပါတယ်တိုးတော့သူဒီနော်ဒီလောက်တော့မကောင်းနိုင်ဘူးအားနေတယ်ဂရုစိုက်ပြီးလုပ်ပေးမယ်ဆိုရင်တော့ဒီဒေသတွေနဲ့အထွတ်နဲ့တူအောင်စိုက်လို့ရပါတယ်နော်အဲ့ဒါမိုးရိပ်ချင်းနဲ့ပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့မိုးရိပ်ချင်း60ကနေ200အတွင်းမှာရှိတာကိုကြိုက်တယ်အဲ့တော့အဓိကကတော့တစ်နှစ်လုံးမိုးဖြန့်ရွာတာကိုကြိုက်တယ်အဲ့ဒါသိအရေးကြီးတယ်အဲ့တော့မွန်တနင်္သာရီတစ်နှစ်လုံးမိုးဖြန့်ရွာတယ်နော်ကျွန်တော်ရန်ကုန်မှာအဲ့လိုမရွာဘူးအဲ့တော့ရန်ကုန်မှာအဲ့လိုမရွာရင်ဘာလုပ်မလဲကျွန်တော်တို့ကမိုးဖြန့်ရွာတဲ့ပုံစံမျိုးဖြစ်အောင်ကျွန်တော်တို့ကိုဖန်တီးမှာပေါ့ဒီသဘောပါပဲနော်အဲ့တော့တင်းသားကြီးကတော့အကောင်းဆုံးပေါ့နော်အဆိုတိုင်းလဲသူကြိုက်တယ်သို့တော့ပြဿနာပါလဲဆိုရင်ရေများတာနဲ့ရေဝိတာမကြိုက်ဘူးအဲ့တော့ရေအများဆိုနေတာတော့ကြိုက်တယ်သို့တော့ရေများတာရေဝိတာမကြိုက်ဘူးဒါကိုကျွန်တော်တို့ကစီစဉ်လုပ်ဖို့လိုတယ်ပေါ့နော်အဲ့တော့အဲကြောင့်ရန်ကုန်ကဒူးရင်းဆိုင်မယ်ဆိုရင်နွေရာသီမှာရေမပြတ်သွင်းနိုင်ဖို့လိုတယ်သွင်းတဲ့ခါမှာလည်းရေမွေးအောင်လုပ်ဖို့လိုတယ်အဲဒါကြောင့်ကျွန်တော်တို့ကဘာလုပ်လဲဆိုလို့ရှိရင်ဒီလိုမြေကြီးအောက်မှာကပ်ပြီးတော့သွားတဲ့ mini sprinkler ကိုသုံးတယ်ပေါ့နော်အဲ့တော့ဒီစနစ်ကိုဘာလို့သုံးလဲဆိုတော့ဒါနဲ့ဒီလိုသုံးလို့ရှိရင်ကျွန်တော်တို့ကဒီဒူးရင်းပင်ပတ်ဝန်းကျင်မှာရေမွေးဘူးပေါ့နော်ရေမွေးဘူးနောက်တစ်ခါကျတော့ကျွန်တော်တို့ကဒီရေဒီအရွက်ကိုမထိစေချင်ဘူးအရွက်ကိုထိရင်ဘာဖြစ်မလဲယောဂများမယ်ရွက်ကိုထိရင်ဒူးရင်းပင်ကတော့ကြိုက်တာပေါ့အပေါ်ကမိုးရွာချလဲပိုကြိုက်တာပါသို့တော့အရွက်ကိုထိရင်ယောဂများမှဖြစ်တဲ့ကြောင့်အရွက်ကိုတော့မထိစေချင်ဘူးအောက်ကိုရေဆိုခြင်းတယ်အဲကြောင့်ကျွန်တော်တို့ကမီနီစပင်လာသုံးပြီးလို့ရှိရင်ကျွန်တော်တို့ကဒီပေါ့နော်ဒီမာချင်လောက်ထားတယ်ပေါ့နော်မာချင်လောက်ထားဒီနေရာဖြစ်ကျွန်တော်တို့ကဒီဒူးရင်းကြိုက်တဲ့ပတ်ဝန်းကျင်ဖြစ်အောင်ဖန်တီးတယ်ပေါ့နော်အဲ့တော့ကျွန်တော်2003လောက်တုန်းကပေါ့နော်ယူရီးယားမှာ3နှစ်လောက်ပညာသွားတင်တယ်အဲ့ချိန်မှာဒူးရင်းချန်ရောက်တယ်ပေါ့နော်ရောက်တဲ့အခါမှာဒူးရင်းသွားတော့ကျွန်တော်ဒူးရင်းအတွက်သွားတော့မဟုတ်ဘူးကျွန်တော်တို့ fighter force တက်သွားတာ fighter force ကျွန်တော်တို့ကအဲ့မှာကင်နေတဲ့အတွက်ကြောင့်သွားတဲ့အခါမှာဘာတွေ့လဲဆိုရင်ဒီ mini sprinkler တွေသုံးနေတာကိုတွေ့တယ်အဲ့ချိန်မှာကျွန်တော်တို့ရှိမှာဒီလိုမျိုး sprinkler irrigation ဆိုတာမရှိတဲ့အတွက်ကြောင့်ကျွန်တော်တို့ကရန်ကုန်မှာဒူးရင်းစိုက်ဖို့ဆိုတာအဆင်မပြေဘူးပေါ့နော်ဒီအချက်ကိုတွေ့လိုက်တဲ့နဲ့ကျွန်တော်သတိထားမိလိုက်တယ်ဒီတိုင်းသာကျွန်တော်တို့လုပ်နိုင်ရင်ရန်ကုန်မှာဒူးရင်းစိုက်လို့ရတယ်ပေါ့နော်အဲ့တော့အဲ့ဒီ idea စရတယ်ပေါ့နော်အဲ့တော့ပြောချင်တာကရန်ကုန်မှာဒူးရင်းစိုက်နိုင်တဲ့အနေအထားဒီ irrigation system မြင့်လာတာလည်းပါတယ်အဲ့တော့ဤပညာမြင့်လာတာလည်းပါတော့ဤပညာတစ်ခုမြင့်လာတာနဲ့ကျွန်တော်တို့ဒီစိုက်ပျိုးရေးကိုပို့ပြီးတော့တွက်ချက်လုပ်လို့ရလာတဲ့အနေအထားရှိတယ်ပေါ့နော်အဲ့ဒါကျွန်တော်တို့ကမီနီစင်ကလာပဲသုံးတယ်ဒီစင်ကလာအကြီးတော့မသုံးဘူးနောက်တစ်ခါအပူချိန်ပေါ့နော်အပူချိန်က24ကနေ30အတွင်းမှာကြိုက်တယ်ပြဿနာက30ထက်ကိုမကြိုက်ဘူးအဲ့တော့ရန်ကုန်မှာ30ထက်ပြည့်တဲ့ရက်များတဲ့နေ့တွေရှိတယ်အဲ့ဒီနေ့တွေမှာဆိုရင်ကျွန်တော်တို့ကဒီလိုမျိုးအုပ်ထားဖို့တော့လိုတယ်ဒီလိုမျိုးဒီဒူးရင်းပင်တွေမှာဒီနေပူတန်ကိုခံနိုင်အောင်အုပ်ထားဖို့လိုတယ်ဒါပေမဲ့အများအုပ်ထားတဲ့တခါမကြိုက်ပြန်ဘူးတိတ်အေးနေကျွန်တော်ပြန်ဖွင့်ရတယ်ပေါ့နော်အဲ့တော့အဲ့ဒါဒီရန်ကုန်အတွက်ဒီရန်ကုန်ပဲခူးပေါ့နော်အဲ့ဒီဒေသအတွက်ကအရေးကြီးတာဒီအချက်ဒီအရင်အရေးကြီးပါတယ်အပူတဲ့ရက်တွေရှည်တာကိုမကြိုက်ဘူးအရေးလုပ်ပေးဖို့လိုတယ်ပေါ့နော်နောက်တစ်ခုကမြေနေထားပေါ့နော်မြေနေထားစီ elevation တိတ်မြင်တာမကြိုက်ဘူးရှေ့ကကြော်ရင်မကြိုက်ဘူးပေါ့နော်ဘာလို့ဆိုညအပူချိန်ကျတယ်ကျလို့ရှိရင်အပူချိန်30ဒီဂရီအောက်ကျတဲ့ရက်ရှည်လို့ရှိရင်အဲ့နေရာဒူးရင်စိုက်လို့မရဘူးနော်အဲ့တော့နောက်တစ်ခါကျတော့ဂုံးသိမ့်မြင့်လဲလေတိုက်နေများတယ်လေတိုက်ရင်လေကာပင်စိုက်ပြဖို့လိုတယ်ဒူးရင်ပင်ဒီရိုင်လဲတတ်တဲ့သဘာဝရှိတယ်အဲ့တော့မွန်တနင်္သာရီဒေသတွေမှာကျတော့ elevation မမြင်ဘူးသူတို့ရဲ့အားသာချက်ကဘာလဲဆိုတောင်ကုန်းတောင်ဆောင်များတယ်အဲ့တော့ဒူးရင်စိုက်လို့ရှိရင်တောင်ကုန်းတောင်ဆောင်ရှိတဲ့နေရာမှာစိုက်တာပိုကောင်းတယ်ဒါဆိုရင်ဒါရန်ကုန်ကခြံပဲဒါကျွန်တော်ဆရာရဲ့ခြံပေါ့နော်အဲ့တော့တောင်ကုန်းပေါ်မှာစိုက်ထားတာနော်ဒီမော်ပြီးမှာပဲနော်အဲ့တော့သူဒီလိုတောင်ကုန်းတောင်ဆောင်ရှိပြင်းအဖြစ်မိုးရွာလဲဘလောက်ရွာရေမွေဖူးရေသွင်းဘလောက်သွင်းရေမွေဖူးဒီအားသာချက်ရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒူးရင်စိုက်မယ်ဆိုရင်ဒီလိုမျိုးတောင်ကုန်းတောင်ဆောင်ရှိတဲ့နေရာတွေကိုရွေးစိုက်တာပို
ပို့ပြီးတော့အဆင်ပြေတယ်ပေါ့နော်အဲ့တော့တကယ်လို့ကျွန်တော်တို့ကမြေပြတ်နေမှာစိုက်ချင်တယ်တောင်ကုန်းတောင်တောင်မရှိဘူးဆိုရင်ဒီတိုင်းပဲပေါ့နော်ကျွန်တော်တို့က irrigation system ကြီးကိုအကြီးလုပ်လိုက်တယ်ကြီးလုပ်လိုက်ရဒီနေရာကနေရေဒီလုံးဝဒီထဲကိုရောက်တယ်ပေါ့နော်စသဖြင့်အဲ့တော့ကျွန်တော်ရွေးချယ်တဲ့တစ်ချက်ရှိတယ်တစ်ချက်ကတောင်ကုန်းတောင်တောင်နေရာစိုက်မလားမရှိဘူးဆိုလို့ရှိရင်ရေနုံမြောင်းအကြီးကြီးလုံးမလားဒီနည်းကျွန်တော်တို့သုံးဖို့လိုတယ်ပေါ့အဲ့တော့စွိုင်းပေါ့နော်စွိုင်းကတော့ဒါဆရာဦးကျော်ကြီးပြောပါလိမ့်မယ်ကျွန်တော်ခြံခဲ့မယ်ပေါ့နော်ဒါပေမဲ့ပြောချင်တာပါလဲဆိုရင်ဒိုးရင်ဒီအကောင့်ကြိုက်တယ် PH တဲ့အကောင့်ကြိုက်တယ်စွိုင်းလည်းအကောင့်ကြိုက်တယ်နော်အဲ့ဆရာပြောပါလိမ့်မယ်နော်အဲ့တော့တော့အကောင့်ကြိုက်ပြီမဲ့လို့မကောင်းတဲ့မြေမှာစိုက်လို့ရဆိုရတယ်ကျွန်တော်ရအောင်စိုက်ရတယ်စိုက်လို့ရပါတယ်ဒါလေးတော့သိထားဖို့လိုတယ်ကျွန်တော်အဓိက highlight ပြောချင်တာဒိုးရင်ပင်ဒီတစ်တော်ပင်ဖြစ်တဲ့အတွက်ကြောင့် organic matter ကိုအလွန်ပဲကြိုက်ပါတယ်အရန်ရေးကြည့်တယ်နော် organic matter မပါဘဲနဲ့ဒိုးရင်ကောင်းကောင်းမဖြစ်ထွန်းနိုင်ဘူးဒါသူ့ရဲ့တစ်တော်ပင်ရဲ့သဘာဝနေချပေါ့နော်အဲ့တော့အဲ့ organic matter လို့ပြောတဲ့ခါမှာကျွန်တော်တို့က organic မြေဩဇာတွေသုံးတယ်မြေဆွေးတွေသုံးတယ်အဲ့ဒီခါမှာနောက်ဒုတိယချက်စဉ်းစားစရာရှိတယ်ဘာလဲဆိုရင် organic မြေဩဇာသည်စံချိန်မီတဲ့ recommended မြေဩဇာဖြစ်ဖို့လိုပါတယ်မဟုတ်ရင်အဆင်မပြေပါဘူးကျွန်တော်လက်တွေ့ပါနောက်တစ်ခါမြေဩဇာလုပ်မယ်ဆိုရင်ဒီမြေဆွေးလုပ်မယ်ဆိုရင်မြေဆွေးသည်အရေးသွေးကောင်းတဲ့မြေဆွေးဖြစ်ဖို့လိုပါတယ်စနစ်တကျလုပ်ထားတဲ့မြေဆွေးဖြစ်ဖို့လိုပါတယ်အမှိုင်းပုံတွေကမြေဆွေးနဲ့တော့မရပါဘူးเนาะဒါလေးတော့ကျွန်တော်တို့နားလည်ဖို့လိုတယ်ဘာလို့ဆိုတော့ကျွန်တော်တို့ကဒူးရင်မှာကျွန်တော်တို့မြေဩဇာ organic မြေဩဇာတွေမြေဆွေးထည့်တဲ့အခါမှာအနည်းဆုံးတစ်အိတ်နှိပ်ကျွန်တော်အဲ့လိုထည့်တာအဲ့တော့တေကောက်နှိပ်သုံးထည့်တဲ့အခင်းကတော့เนาะမြေဩဇာ quality မကောင်းတဲ့ပြဿနာမရှိဘူး तू မမြင်ရဘူးเนาะတပင်ကိုတိတ်နှိပ်ထည့်တဲ့အခါမှာเนาะအဲ့ဒီ organic မြေဩဇာရဲ့ quality ညံ့ရင်အဲ့ဒီပင်ဝါထိုင်သွားတာလက်တွေ့ဒါကျွန်တော်ခံရဘူးတယ်เนาะအဲ့လိုရှိဒါလေးတွေကျွန်တော်တို့တည်ထားဖို့လိုတယ်မြေဆွေးဆိုလဲအဲ့လိုပဲစနစ်ကျလုပ်ထားတဲ့မြေဆွေးဖြစ်ဖို့လိုတယ်အထူးဖြင့်ဇပခုံကြောက်ရတယ်ဇပခုံပါရင်ဇပခုံဒီဆွေးဖို့ကြားတယ်ကျွန်တော်ခဏပြောပါတယ်သို့တော့တချို့တွေကဇပခုံကကောင်းတယ်လို့ဘာလို့ Facebook ထဲမှာအမှားတွေသတင်းလွှင့်နေတာတွေရှိတယ်အင်မတန်ကြောက်စရာကောင်းပါတယ်ကျွန်တော်ဒူရင်းချန်တဲ့ချန်ဆိုလို့ရှိရင်အလုသမားကပိုင်ရှင်မသိအောင်ဇပခုံတွေထည့်လိုက်တယ်သူကမြေဆွေးကုန်တယ်လို့ပိုင်ရှင်ကိုပြောမှအားလို့ဇပခုံတွေထည့်လို့လိုက်တယ်အကုန်လုံးတူးထုတ်ရတယ်တချို့ပင်တွေအစ်စ်လဲရတယ်နော်ပိုင်ရှင်ကအဲ့လိုသမားကိုဖြုတ်မယ်ဆိုပြီးလို့ကျွန်တော်မဖြုတ်ပါနဲ့နော်သူကစေတနာနဲ့လောက်တာပါပြောယူရတယ်ပေါ့နော်အဲ့တော့ဆိုလိုတာကအရွေသေးမကောင်းရင်အော်ဂနိမြေဩဇာသို့မဟုတ်မြေသွေးသည်အရွေသေးမကောင်းရင်အပြင်ကိုအရန်ဒုက္ခပေးပါတယ်အဲ့တော့ဒါအသိကျင်နောက်မှကျွန်တော် question answer မှာဖြေပါမယ်နောက်တစ်ခါ biodiversity ပေါ့နော်ဒူးရင်ပင်ဒီတစ်တော်ပင်ဖြစ်တဲ့အတွက်ကြောင့် biodiversity ကောင်းမှုလိုတယ်ပေါ့နော်သူ့ရဲ့ biodiversity ကောင်းတာကိုကြိုက်တယ်ပေါ့နော် biodiversity ဆိုတဲ့နေရာမှာနှစ်ပိုင်းရှိတယ်ပေါ့နော်မြေပေါ်ပိုင်းနဲ့မြေအောက်ပိုင်းပေါ့နော်မြေပေါ်ပိုင်းမှာကိုကြိုက်တဲ့ site တဲ့ပင်ရှိတယ်ဘေးပတ်ဝန်းကျင်မှာပင်တွေရှိတယ်တခြားသဘာဝတွေရှိမယ်မြေအောက်ပိုင်းမှာ microbe တွေရှိမယ်တခြားဒီမြေအောက်အကောင်တွေတီကောင်တို့ဘာလို့စသဖြင့်ရှိမယ်ပေါ့နော်အဲ့တော့ဒီဟာတွေဒီဇီဝမျိုးစုံကျွယ်ဝနေတဲ့အနေအထားကိုဒူးရင်ပင်ကအရန်ကြိုက်တယ်ဘာလို့ဆိုတော့သူတစ်တော်ပင်ဖြစ်လို့နော်အဲ့တော့ကျွန်တော်တို့က chemical တွေများသုံးရင်အဲ့ဒါတွေအကုန်သေးတာပဲသေးတဲ့ခါမှာဒူးရင်မကြိုက်တော့ဘူးမကြိုက်တဲ့ခါမှာသူကျမ်းမာရေးမကောင်းတော့ဘူးပေါ့နော်ဒါဖြစ်တာပေါ့နော်အဲ့တော့ကျွန်တော်တို့ကဒီဇီဝမျိုးစုံကျွယ်ဝဖို့ဆိုရင်အပိုင်းနှစ်ပိုင်းရှိတယ်ကျွန်တော်တို့မြေပေါ်ပိုင်းပေါ့နော်မြေပေါ်ပိုင်းအရင်စဉ်းစားကြည့်အောင်မြေပေါ်ပိုင်းအရင်စဉ်းစားတဲ့ခါမှာမြေပေါ်ပိုင်းမှာဒူးရင်တစ်မျိုးတည်းမဟုတ်ဘဲနဲ့တခြားသီးနှံတွေရောဆိုင်ပေးပါနော်ဒူးရင်အပြင်1000စိုက်တဲ့ခြံစိုက်ကြည့်ခင်ဗျဘယ်တော့မှမရှိဘူးနော်ဒူးရင်ပင်များစိုက်မယ်ကျန်တဲ့သီးနှံပင်တွေလည်းရောဆိုင်မယ်ဒီလိုမျိုးစိုက်တဲ့နေပေါ့နော်နောက်တစ်ခါဒူးရင်ပွင့်ရဆိုရင်ညဘက်မှာပဲပွင့်မယ်နောက်သူ့ရဲ့ပွင့်ရသည်အယောင်အနက်အားနေတယ်အားနေတဲ့ကြောင့်မို့လို့ဒီဝိမုံကုန်းရဲ့တရားဝါတွေကိုဆွဲဆောင်မှုအတွက်ကိုကျွန်တော်တို့ကဒူးရင်စိုက်ခင်းထဲမှာဆိုရင်အနံမှုတဲ့အပင်တွေအပွင့်လှပြီးအပွင့်ကြီးတဲ့အပင်တွေပေါ့နော်ဒါမျိုးလေးတွေလည်းကျွန်တော်တို့စိုက်ပေးဖို့လိုပါတယ်နောက်တစ်ခါဒူးရင်တစ်မျိုးနဲ့မဟုတ်ဘဲနဲ့တခြားတိနတွေစိုက်ဖို့လိုတယ်ဒူးရင်စိုက်တဲ့ခါမှာလည်းတစ်မျိုးနဲ့မဟုတ်ဘဲနဲ့အမျိုးစုံစိုက်ဖို့လိုတယ်နောက်တစ်ခါတဘာဝကျင်းငတ်တွေလင်းတို့တွေဆွဲဆောင်မှုကောင်းအောင်လို့ပေါ့နော်ဒီလိုမျိုးရေကန်လေးတွေတန်ကုန်းလေးတွေဒါထားပေးဖို့တူတယ်ပေါ့နော်အဲ့တော့ဒါခုနကကျွန်တော်ပြောတဲ့ကျွန်တော်ဆရာချန်ဆိုရင်တကယ် ecosystem ကိုတခြားလောက်ထားတာရေကန်တွေလောက်ထားတယ်တန်ကုန်းတွေလောက်ထားတယ်ဒါမျိုးလေးတွေကျွန်တော်ရှိဖို့လိုတယ်ပေါ့နော်ဒီလိုရှိခြင်းအပြင် ecosystem ဒီဒူးရင်ကြိုက်တဲ့အနေအထားဖြစ်တယ်ဒူးရင်ကြိုက်တဲ့အနေအထားဖြစ်ရင်ဒူးရင်ပင်ကျမ်းပါမယ်ယောဂပုံမှာကြားမှုနည်းမယ်ပေါ့နော်